ဒံအမျိုးຫນွေတွေနဲ့ပတ်သက်ပြီးတော့ဟောကျွန်တော်တို့ဒံအမျိုးຫນွေကထူးဆန်းတယ်သူကဣသရေလလူတွေကအမွေရတယ်မလားယောရှုခေတ်ကာလမှာဒံအမျိုးရတဲ့မြေကဘာဖြစ်နေတယ်လဲသူတို့ရဲ့စည်ရင်ချတဲ့အခါမှာသူတို့ဟာချင်းမြောင်းနေမြေကိုရတယ်မြေကနည်းနည်းချင်းနေတယ်သူတို့လူကသူတို့ရတဲ့မြေထက်ပိုများနေတယ်သူတို့ရတဲ့မြေချင်းတဲ့အခါမှာတဲ့သူတို့ကသူတို့စာရည်နဲ့ချပြီးတော့ယောရှုပေးတဲ့မြေကိုသွားယူလားမယူဘူးမယူဘူးဂျန်နဲ့ခွန်းနှွေเนาะအမျိုးအမွေမရသေးတဲ့ဂျန်နဲ့ခွန်းနှွေရှိရယ်အဲ့ဒီခွန်းနှွေကတော့တိမ့်ပိုက်ပြီဂျန်နဲ့6နှွေတိမ့်ပိုက်သူတို့ကတော့ခုချိန်ထိကိုနေရမရသေးဘူးကျမတို့မြင်ဘူးလားအချို့လူတွေခုချိန်တည်းကိုနေရမရသေးဘယ်နာနေလို့နေရမှမသိဟိုလိုလိုဒီလိုလိုဟိုဟာလောက်ချင်လားဆိုတော့လည်းအဲ့ဒါလည်းမဟုတ်သေးဒီဟာကြတော့လည်းမကြိုက်ပြန်ဘူးဟိုဟာဆိုလည်းကောင်းကောင်းမလုပ်ဒီဟာဆိုလည်းကောင်းကောင်းမလုပ်ဝေးလေးလေးဖွဲ့အဲ့ဒီမှာဒန်နေပါ Okay အဲ့လိုမျိုးဖွဲ့မှမပါပါစေနဲ့အာမင်အာမင်ဒန်ကသူ့နေရာကျင်းတယ်သူ့နေရာကသူတို့မျိုးတော့မလောက်ဘူးအဲ့ဒီတော့သွားပြီးတော့ခေါင်းဆောင်ကိုတင်ပြလားဆိုတော့လည်းမတင်ပြဖယားကိုမေးလာဆိုတော့လေမမေးဘူးဘာမှမလုပ်ဖိနေအဲ့ဒီတိုင်းမင်းနေတကယ်တော့တို့နေရာချင်းနေဆိုရင်တို့ရဲ့ခေါင်းဆောင်လာပြောပြမပြောတခါလေးမှကျွန်တော်တို့အရေးကြီးရယ်ကိုယ့်ရဲ့စိတ်ကူးနဲ့ကိုယ်အစစ်မပြေတာတွေကိုကိုယ့်စိတ်ကူးနဲ့ကိုယ်ဖြေရှင်းဖို့မစင်စားပါဘူးဖယားသခင်နဲ့တိုင်မင်ဖို့လို့ဖယားထားထားပေးတဲ့ခေါင်းဆောင်တွေနဲ့တိုင်မင်ဖို့လို့တခါလေးမှကျွန်တော်တို့ကလေမပြောချင်ဘူးငါပဲဖြည့်ရှင်းမယ်ငါပဲလုပ်မယ်ဆိုပြီးတော့နေတဲ့အခါမှာလုံလားဆိုတော့လည်းမလုပ်ဘူးသူတို့ဖျားပေးတဲ့မြေကိုသူတိုက်ဖို့ကြိုးစားတဲ့အခါဟိုကလူတွေပြန်တိုက်လို့သူတို့ပြန်ပြေးရတယ်တဲ့ဟိုကနင်ထုတ်တဲ့အတွက်တောင်ပေါ်တော့တောင်ပေါ်မှာသွားပြီးတော့နေနေရတယ်ချိန်ထဲမှာသူတို့နေခွင့်မရတကယ်တော့ဖျားပေးတဲ့မြေရှိတယ်ဒါပေမဲ့သူတို့ဟာရန်သူတွေကိုမတိုက်နိုင်ခုနတည်းကကြည့်ပါအမွေရတယ်သွားမတိုက်အမွေရတယ်တိုက်တဲ့အခါမှာလေအောင်မြင်တဲ့အထိမတိုက်ဘူး show me ဆိုရင်ထွက်ပြေးမယ်ဆိုတဲ့အဖွဲ့တွေဖြစ်တယ်ဒီကျမတို့တက်တာမှာရေးချတခါလေးမှာဖခင်ကကျမတို့လုတ်ခိုင်းတဲ့အရာတွေအရင်လွယ်ကျမလွယ်လေးတခါလေးမှာဖခင်ကကျမတို့ကိုအနန္တနဲ့အရာတွေကအဲ့မြို့မှာနေနေတဲ့ရန်သူတွေကအရင်ကြီးမားတာဖြစ်ကောင်းဖြစ်လိမ့်မယ်စာရင်းနဲ့ချတဲ့အခါမှာဒီမြို့မှာပဲနေပါလို့ဖခင်ကဘာလို့ပြောလဲသိလားအာမောရီလူဆိုတာကဖခင်ဖြစ်စည်းခိုင်းတဲ့လူတွေဖြစ်တယ်ဖယားကိုပုံကန်တဲ့အတွက်ဖယားကိုပုံကန်တာမှနှစ်400ကြာအောင်ဖယားသခင်စောင့်နေအာဗြဟံခေတ်ကနေပြီးတော့အဲ့ဒီခေတ်ဒီနှစ်400ကြာအောင်စောင့်နေလုံးဝနောင်တမရဘူးဇက်တိုက်ဖယားကိုပုံကန်နေသူတွေဖြစ်တယ်ဒါကြောင့်ဖယားကသူတို့ကိုဖျက်ဆီးခိုင်းဒါမဲ့အဲ့ဒီလူတွေကကြောက်ပြီးထွက်ပြေးပြီးတော့ဟိုမှာဘာမှပြစ်မရှိတဲ့လူတွေကိုကြောက်သွားပြီးဖျက်ဆီးရယ်တခါလေးမှလေကျမတို့ကဖယားခိုင်းတာလေမလုတ်တဲ့အခါမှာဖယားမခိုင်းတာတွေသွားလုတ်ပြီးတော့အပြစ်ဖြစ်တော့အချို့လူတွေကျမတို့ကြည့်ရယ်နော်သူတို့ရဲ့တတ်တာကိုကျမတို့ကြည့်တဲ့အခါမှာဟာသူတို့ကနော်အရန်ကိုဟာနော်ဝိညာဉ်ရေးရမှာဆိုရင်တကယ်တော့အရန်လုတ်နိုင်တဲ့လူတွေဒါပေမဲ့မလုတ်ဘူးခက်လို့တဲ့နော်ခက်တဲ့အရာတွေငါတို့မလုတ်ချင်ဘူးလွယ်တာလေးတွေကိုပဲလုတ်ချင်နေဆိုပြီးလွယ်တာရှောက်လုံကျမပြောမယ်ခက်တာကိုမလုတ်ချင်မယ်လွယ်တာပဲရှောက်လုံနေတိုင်းဖယားသခင်လက်ခံမှာမဟုတ် sorry ပါလွေရလုံနေတိုင်းကျမတို့ဒီအစင်ပြေမှာမဟုတ်ဘူးအပြစ်တွေကိုသိမှန်းမသိလုံးမိလာလေဖယားသခင်ခိုင်းနေနေမှာမနေဘဲနဲ့အခြားနေရာမှာသွားနေတဲ့အခါမှာဘာဖြစ်လာလဲဆိုလို့ရှိရင်ခုနကတော့ပြောတဲ့ prophecy တိုင်းပဲယာကုပ်ရဲ့ prophecy တိုင်းပဲမွေကဲ့သို့တတိလက်လွတ်ဖြစ်နေတဲ့မြင်းကိုပကိုက်တဲ့သူဖြစ်လာအဲ့ဒီအခါမှာအဲ့ဒီမျိုးကလူတွေဟာပြစ်မဲ့တဲ့သူတွေဖြစ်တယ်အဲ့မျိုးကလူတွေကိုသူဟာဖြစ်စည်းတဲ့လူဖြစ်လာဝမ်းနေစရာတိတ်ကောင်းတယ်အဲ့တော့နော်အာသူတို့ဟာအားနေတဲ့သဘောရှိရယ်ဆိုတော့ကျွန်တော်တို့တွေ့ရတယ်နံပါတ်1သူတို့တိမ့်ပိုက်ရမယ့်ပြည်ကိုသူတို့မတိမ့်ပိုက်အားနေတဲ့သဘောရှိနံပါတ်2သူတို့ဟာတိုက်သွားတိုက်တဲ့အခါမှာလဲခဏလေးနဲ့လက်လျှော့လွယ်လွယ်လေးနဲ့လက်လျှော့တယ်ကျွန်တော်ပြောချင်တယ်လွယ်လွယ်နဲ့လက်မလျှော့ပါနဲ့ဖျားကတဲ့ကိုခိုင်းထားတဲ့အရာတွေရှိတယ်လွယ်လွယ်နဲ့လက်မလျှော့ပါနဲ့ကိုလှုပ်ရမယ့်အလုပ်ကိုပြီးမြောက်အောင်မြင်တဲ့အထိတိုင်အောင်လုပ်ပါတခါလေးကြမယ်ပြန်ထပါဖြောင်းမဲ့တော့သူက9ချိန်လေးတော့လေထားလိုက်မယ်လို့ပြောတယ်ကျမတို့ဝိညာဉ်သည်9ချိန်လေးတော့လေပြန်ထတတ်တဲ့စိတ်တဘောမျိုးရှိရမယ်ရင်သူဒီရင်သူကအရန်ခတ်တယ်ငါပြန်လာမတိုက်တော့ဘူးဆိုပြီးတော့အခြားလွယ်တဲ့နေရာမှာသွားပြီးစတဲ့ချဖို့တော့မစဉ်းစားပါနဲ့ဖျားခိုင်းတဲ့အရာကိုအောင်မြင်သည်ကြီးလို့ဖို့ရန်အတွက်လိုတယ်အဲ့နောက်ဆုံးမှသူတို့ရတဲ့ပြည်ကဘာဖြစ်သွားလဲဆိုတော့ဣသရေလမြောက်ပိုင်းပြည်ဖြစ်သွားတယ်။တကယ်တော့ဖခင်သူတို့ဘေးနားမှာတောင်နေရာချလဲတောင်ပိုင်းပြည်မှာနေရာချယူရာတို့နဲ့သူတို့နဲ့ဟာတကယ်တမ်းတော့နီးစပ်ရမှာ
ဒါပေမဲ့မြောက်ပိုင်းပြည်မှာတို့ဟာသွားပြီးတော့နေရာချကိုနေခြင်းနဲ့နေရာမှာသွားနေအဲ့တော့ဘာဖြစ်သွားလဲသိလားဘာဖြစ်သွားလဲသိလားတိုင်းပြည်လဲနှစ်ချမ်းကွဲရောရှောလမုန်ရဲ့တားခဲမှာတိုင်းပြည်ကနှစ်ချမ်းကွဲသွားတယ်အဲ့တော့တို့ဟာမြောက်ပိုင်းနိုင်ငံတွေမှာပါသွားတယ်မြောက်ပိုင်းနိုင်ငံတွေမှာပါသွားတဲ့အတွက်ဘာဖြစ်လာလဲဆိုမြောက်ပိုင်းနိုင်ငံဟာဖြစ်စည်းတဲ့နိုင်ငံဖြစ်တယ်တို့ရဲ့ရှင်ဘုရင်တွေဟာအဆက်ဆက်ဆိုးရုပ်တဲ့အတွက်ကြောင့်ဖခင်ကနောက်ဆုံးမှာတို့ကိုဣသရေလနိုင်ငံကနေတမျိုးသားလို့အဲ့မြောက်ပိုင်းနိုင်ငံအားလုံးကိုတကဘာလုံးကိုကွဲလင်းသွားစေအာရှုရိတပ်တွေကဝင်လာပြီးတော့အဲ့ဒီမြောက်ပိုင်းနိုင်ငံကလူတွေအားလုံးကိုခေါ်သွားတယ်ခေါ်သွားတဲ့အခါမှာအဲ့အာရှုရိရှင်ဘုရင်ကအရန်ကြမ်းကြုံဘာလုပ်လဲဆိုလို့ရှိရင်ခေါ်သွားတဲ့လူတွေမြို့တစ်မြို့မှာလုံးဝမစုဘဲအားလုံးကိုသူ့ရဲ့ empire ရဲ့မြို့တွေအားလုံးကခွဲပလိုက်လူတွေကို disperse လုပ်လိုက်ခွဲလိုက်ခြင်းအပြင်ဘာဖြစ်လာလဲဆိုတော့သူတို့ကဘယ်တော့မှလူမျိုးဆိုတာပြန်မရှိတော့သူတို့ဟာ identity ပျောက်သွားတယ်သူတို့ကိုသူတို့ဘယ်သူမှမသိတော့ဘေးမျိုးနွယ်ကနေလာလဲဆိုတာလည်းမသိတော့အားလုံးပြန့်နှံ့သွားပြီးနောက်ဆုံးမှာပွေပျောက်သွားတာဖြစ်တယ်ဒံမျိုးနွယ်ဆိုတာမရှိတော့ဘူးတောင်ပိုင်းမျိုးနွယ်ဖြစ်တဲ့ယူရနဲ့ဆိုင်တဲ့မျိုးနွယ်တွေကတော့ဘာဖြစ်လဲဆိုအခုချိန်မှာပြန်ပြီးသူတို့ကစူးစီးတယ်အခုကျွန်တော်တို့ခေါ်နေတဲ့ဂျူးလူမျိုးဆိုတာဂျူဒါရဲ့မျိုးနွယ်ကနေလာတောင်ပိုင်းကနေလာတကယ်တော့ဖခင်သူတို့တောင်ပိုင်းမှာနေတာချာအကယ်လို့များတာသူတို့ကအဲ့မှာနေခဲ့မယ်ဆိုရင်ကိုယ်ပြောက်သွားစရာအကြောင်းမရှိဘူး။ဒါပေမဲ့တို့ဟာကိုနေခြင်းနဲ့နေရမှာတော့နေ။လွေတဲ့နေရမှာနေရချခြင်း။အားနေတဲ့ဒူတွေကိုပဲဖိနှိပ်ခြင်းနဲ့ဆင်ရှိရတော့နောက်ဆုံးမှာကိုယ်ပြောက်သွားတဲ့အမျိုးတွေမှာတို့ပါသွားတယ်။ဝမ်းနေစရာတိတ်ကောင်း။အဲဒါကြောင့်ကျမတို့နေရမှန်မှနေတတ်ဖို့ရန်အတွက်တိတ်ကိုနေကြည့်ရ